အစိုးရတက်လက်ထက်မှာကျင်းပပြုလုပ်မဲ့ပြည်ထောင်စုငြိမ်းချမ်းရေးညီလာခံမှာရလက်ကောင်အများဆုံးထွက်လာနိုင်မှုအတွက်ဆွေးနွေးပွဲတွေများစွာလုပ်သင့်တယ်လို့ဦးအောင်မင်းကအကြံပြုခဲ့ပါတယ်ဒီသတင်းကိုအောင်ကိုကိုလက်ကသတင်းပေးပို့ထားပါရရှင်ညီလာခံရောက်မှာဆွေးနွေးညှိနှုံနေကြမယ်ဆိုရင်အချိန်ကျကျမှုတွေဖြစ်ပေါ်ကအောင်မြင်တဲ့ငြိမ်းချမ်းရေးညီလာခံမဖြစ်နိုင်တဲ့အကြောင်းကိုတော့ဦးအောင်မင်းကအခုလိုအကြံပြုပြောဆိုခဲ့တာပါငြိမ်းချမ်းရေးကိုသဘောပေါက်မှာတန်းလို့လို့မရဘူးကျော်ဘေးတိုက်ဆွေးနွေးပွဲတွေအများကြီးလုပ်ရတယ်ကျွန်တော်မှတ်မိတော့ဆိုအချိန်လေးဟာကျော်ကျွန်တော်လုပ်ခဲ့ရပါဘူးဟလာသူတို့ရှိတဲ့နေရာကိုကျွန်တော်လဲရပါတယ်ချို့လဲသူတို့ကျွန်တော်ရှိကိုလာကြပါတဖွဲ့ချင်းလဲလုပ်ပါတယ်တယောက်ချင်းလဲလုပ်ပါအဲ့လိုအပြင်မှာလုပ်တဲ့ရှိကိုဝဲတွေကအများကြီးထိရောက်ပါတယ်အဲ့လိုအပြင်မှာကြင်ညက်အောင်ဘာတရားတစ်ခုကြင်ညက်အောင်ဆွေးနွေးထားပြီးသားဖြစ်တဲ့အတွက်ဆွေးနွေးဝဲကြီးလုပ်တဲ့ခါမှာ yes no အဖြစ်ကိုပဲကျွန်တော်ထုတ်ဖို့ပဲကြံပါအဲ့တော့အကေအဲ့လိုအပြင်မှာဆွေးနွေးပွဲတွေမလုပ်ဘဲနဲ့ညီလာခံကြီးမှာမှဆွေးနွေးကြမယ်ဆိုရင်တော့ yes no ဆိုတဲ့အဖြေမျိုးကထပ်ဖို့ကနည်းနည်းခက်ပါဟုတ်ကဲ့ကျောင်းမလို့ဟိုဒီလိုငင်းချင်းကြီးညီလာခံဆွေးနွေးပွဲတွေကိုအချိန်ထက်ခတ်တည်းလဲလုပ်ဖို့လိုအပ်တယ်ဆိုတော့ကျွန်တော်ဒီလိုပဲကျွန်တော်အတွေ့အကြုံကပြောတာပါဒါပေမဲ့တယောက်တယောက်တော့မတူကြဘူးပေါ့ချို့ကြတော့လဲဆွေးနွေးပွဲကြီးလုပ်ပြီးမှတထိုင်နဲ့ဆုံးဖြတ်မယ်ဆိုရင်လဲရနိုင်ပါတယ်ဒီဥစ္စာကိုယ်ဘက်ကလည်းသဘောတူတယ်ဒီဘက်ကလည်းသဘောတူတယ်ဆိုတော့တထိုင်နဲ့ဟိုဆုံးဖြတ်လို့ရတယ်ငြင်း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 ရတာပေါ့ပို့ကောင်းတော့ဒါပေမဲ့အဲ့ဒီတက်လာတဲ့လူတွေကအဲ့ကြမှာငင်းညားမယ်ခုံညားမယ်ဆိုရင်ငင်းငြင်းဆွေးနွေးဝဲကြီးကကြာသွားနိုင်တာပေါ့ပြည်ထောင်စုကြံ့ခိုင်ရင်နဲ့ဖွံ့ဖြိုးရေးပါတီရဲ့အမျိုးသားပြန်လည်တင်မြှင့်ရင်နဲ့ပြည်တွင်းငြင်းငြင်းရေးဆိုင်ရာအလို့ယုံဆွေးနွေးပွဲကိုနေပြီးတော့ပြည်ထောင်စုကြံ့ခိုင်ရင်နဲ့ဖွံ့ဖြိုးရေးပါတီဌာနချုပ်မှာဩဂုတ်လ10ရက်နေ့ကကျင်းပပြုလုပ်ခဲ့တာပါဆွေးနွေးပွဲကရလဒ်တွေကိုလက်ရှိအစိုးရလက်ထက်မှာကျင်းပပြုလုပ်မဲ့21ပင်လုံးညီလာခံမှာပါတီရဲ့သဘောထားကြေညာချက်ထုတ်ပြန်နိုင်ဖို့နဲ့ဩဂုတ်လကုန်ပိုင်းတွင်မှာကျင်းပပြုလုပ်မဲ့ပါတီညီလာခံမှာပါတီမူဝါဒချမှတ်နိုင်ရေးအတွက်အကြံပြုဆွေးနွေးကြတာဖြစ်တယ်လို့သိရပါတယ်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ဖက်ဒရယ်စနစ်ပေါ်ဆောင်ရွက်နေမှုအပေါ်ကိုတော့ပါတီဥက္ကဋ္ဌကအခုလိုပြောဆိုခဲ့ပါတယ်ဘာတော့ကိုင်းမရှိဘူးဘာတော့နာမနာလို့ပြင်းနေတာဖြစ်တယ်လို့ဒီရလမတမ်းမှုကဒါသင်္ကေတနဲ့ပရိခါဘီလို့ပြောတာနဲ့သိစားကြမှာဖြစ်တာပရိခါဘီဆိုကျွန်တော်အချိန်ခါနဲ့ပြောလို့ဆက်နေတယ်ကျွန်တော်ပါတီနဲ့နှစ်ပါးကိုကျွန်တော်ထူထောင်ပေးတယ်နောက်ပဇိကုံချေနာအိုရီပြင်ဆင်ပရိပဇိကုံချေနာအိုရီနဲ့ပတ်သက်လို့ပဇိကုံချေနာအိုရီကဘာလို့ချေနေအချိန်ခါနဲ့လိုက်လိုက်ပြီးပြင်ပြောင်းပြင်ပြောင်းသတ်တော်မှခဲတယ်လို့ကျောက်ဆောင်ကိုခဏပြုလုပ်နေတာပို့ရတာပေါ့မရှိဘူးဒီလိုကတော့ချင်းချင်းချင်းခါနဲ့တိုက်ပါပြီးတော့ပြင်ရတာပေါ့ကျန်းခိုင်ရင်နဲ့ဖွံ့ဖြိုးရေးပါတီအနေနဲ့ဒီမိုကရေစီနိုင်ငံထူထောင်ရေးနဲ့ပြည်တွင်းငြိမ်းချမ်းရေးကိုအဓိကထားပေါ်ဆောင်ပေးသွားမယ်ဆိုတာကို2015ခုနှစ်ရွေးကောက်ပွဲကတည်းကကြီးမားထားခဲ့တာဖြစ်တယ်လို့သိသိကဆက်လက်ပြောဆိုခဲ့ပါတယ်။ဒီလိုရုပ်ဆွေးနွေးပွဲကို၄ရက်ကြာကျင်းပပြုလုပ်မှာဖြစ်ပြီးပါတီဗဟုကော်မတီဝင်နဲ့ပါတီကဖွဲ့စည်းထားတဲ့ကော်မတီကြီးရတာဝန်ရှိသူတွေနဲ့တော်တော်ကိုယ်စားလှယ်တွေကတက်ရောက်ဆွေးနွေးကြတာဖြစ်ပါတယ်။ကျွန်တော်အောင်ကိုကိုလည်းနေပြီးတော့တင်ပြပို့ထားတာပါ။